ဒီအပင်လေးကဒီကျက်မောက်စူးပြန်လို့လည်းခေါ်တယ်ပြီးတော့ကျွဲနှာခေါင်းချိတ်ပင်လို့လည်းခေါ်တာပေါ့နော်သူ့ရဲ့ဒီမှာဆိုရင်ဒီမှာသူ့ရဲ့အပွင့်လေးကဒီကျွဲနှာခေါင်းချိတ်လို့ပုံစံလိုမျိုးစူးညောင်လေးပုံစံလိုမျိုးပေါ့နော်သူကဘာအတွက်ဒီကောင်းတယ်လဲဆိုဒီအစာအိမ်ယောဂါတွေပြောင်းမှဒီစီကြောက်သေးတာတို့ပေါ့နော်ပြီးရင်ကြောက်ကမှာကြောက်တယ်တာတို့ပေါ့နော်အဲ့လိုမျိုးအတွက်ဆိုရင်ကိုကဘယ်လိုမျိုးသုံးပြုပေးရမှာလဲဆိုရင်သူရဲ့ဒီပင်စ၅ပါးကိုယူပြီးတော့မှရေတေချာလေးတန့်စင်ပြီးတော့မှဒီအချောက်လန်းပြီးတော့မှကိုကဒီပြာချပြီးတော့မှတနေ့မနေ့တစ်ချိန်ညတစ်ချိန်ကိုကစားသုံးပေးမယ်ဆိုရင်အစာအိမ်ယောဂတွေကိုတက်တာစီရပါတော့ပြီးရင်ကိုကစီးကြောက်တဲ့လူတွေဆိုရင်ပင်စ၅ပါးကိုယူပြီးတော့မှကိုကပေါ့နော်ရေကို3ခွက်တစ်ခွက်ကြံအောင်ကြိုချက်ပြီးတော့မှဒီတစ်ခွက်တွေကိုကိုကတစ်နေ့တစ်ခွက်ကိုပုံမှန်တောက်ပေးမယ်ဆိုရင်ကိုရဲ့ဒီပေါ့နော်စီးထဲမှာရှိနေတဲ့ကြောက်တွေဆိုလဲပြန်ပြီးမှကြည့်ပြီးတော့မှစီးနောက်နေတဲ့သူဆိုလဲစီးတွေပြန်ကြည့်ပြီးတော့မှပေါ့နော်ကိုရဲ့ဒီကြောက်ကတ်တွေလည်းပြန်ပြီးမှကောင်းမွန်စေပါတယ်တီရှယ်ကတော့တိုင်းရင်းစေးပညာကိုမျှဝေပေးတဲ့တီရှယ်စန္ဒာပါရှင်